ဟုတ်ကဲ့ကျွန်တော်တချင်းနေပဲဆက်လုပ်နေပါတယ်ဗျအဲကျွန်တော်တကူ single လေးထွက်မယ်အဲပြီးရင်ဒါဒီ online platform လေးတင်မယ်အဲအဲ့ဒါကြီးစုပြီးွားရင်တော့အဲ50ပုတ်ကျော်ွားရင်တော့ကျွန်တော်အဲ့ဒါကြီးပြန်စုမယ်စုပြီးွားရင်နောက်ထပ် second app ထွက်ဖို့ကြိုးစားမယ်ဗျဟုတ်ရုပ်တရက်ကတော့အခုချိန်မှာပေးထားတော့အချင်းတိုင်းမွေးမြော်ခြင်းတော့မွေးလျော်ခြင်းတော့ပေးထားတယ်ဒါပေမဲ့ဘယ်လိုလာဝင်တော့မသိဘူးအနီးွားရင်တော့ဘယ်လိုပြောင်းွားတော့မသိဘူးဗျဟုတ်ဒါတကယ်တကြောင်ထင်းတော့ပွဲရှာလို့မြင်တယ်ဗျအဲ့မှာဟိုဖိဖိုမာလေးအဲကျွန်တော်ကိုပြောခြင်းလို့တိုက်ရိုက်ပြောလိုက်အဲ့မှာသူကအကုန်လုံးဝလုံးသိမ်းပြီးတော့ပြောတာကြတော့အဆင်မပြေဘူးပြဟိုကျွန်တော်တို့ခွင်လဲဝန်းရံခဲ့တာပဲအဲနုပြရှင်တဲ့မှာလဲဒီဒါဗီတိုရီယာလေးကိုဝိုင်းပြီးတော့ဝန်းကြရပြီးအများကြီးရှိတယ်သူကသူပြောချင်တာကသူပြန်ဖြစ်ရှင်းတာတော့အဲဝန်းရံလူတယောက်ကလှုပ်ရှားနေလို့သူမချိနဲ့လို့သူကအဲ့ဒါကိုတင်းနေတင်းပါတယ်ပေါ့ဒါပေမဲ့သူရေးတဲ့အရေးသားကြီးကအဲ့အရေးသားမဟုတ်ဘူးလေအဲဒါတကယ်ရှိလေလားပါဆိုတော့သူကကလန့်တိုက်ချင်တဲ့ပုံစံမျိုးဖြစ်နေတယ်အဲဒါအဆင်မပြေဘူးပြမနိုင်ပြဟိုတက်ပေါ်ပင်လောက်တယ်လို့လည်းကျွန်တော်မြင်တယ်ပြအဲဒီအချိန်မှလေဥစ္စာအရေးချင်းရှိရဲ့လူဟိုထက်ဘိုရင်များရဲ့လူကကြံပါပဲဒါဘိုရင်စနစ်အမှန်တရားဟုတ်ပြပြနော်ဟိုသူတို့စပြီးကြင်ညာတဲ့ကလည်းဒါဘိုရင်စနစ်လို့ကြင်ညာထားတယ်ကိုလူကိုကိုကြံသေးခြင်းဘိုရင်ပေးပါဒီဆက်တစ်ယောက်လုံးကသူတို့ရွေးခွဲဆိုတဲ့အတွက်လုံငန်းခွင်တွေအောင်ထည့်ပြီးမှာပဲတိတ်ကြရတယ်အဲ့ဒီတော့အရေးကြီးရှိတာတွေမရှိကြရသေးသူတို့ခဏထားကိုချစ်တဲ့လူကိုတင်ဖို့ပိတ်သက်အချစ်ခံလူအများဆုံးကတော့ကြံမယ်ဝင်လိုက်ရမယ်ဒါကရွှေရှင်းတယ်ဘိုရင်စနစ်ကရွှေရှင်းတယ်ပိတ်သက်မချစ်တဲ့လူဘိုရင်နဲ့လူကပြုတ်မှာပဲသူကအရေးချင်းရှိရှိမရှိရှိဘိုရင်နဲ့ပြုတ်မှာပဲဒါကတော့အမှန်တရားပဲဒါတက်တယ်ပြပြရလေဟိုမွင်ငါးချက်ရဲ့လူကိုကော်ပီတိုက်လို့လည်းမရဘူးဒါဟုတ်တယ်မလားအဲ့လိုပဲဒိုင်းနီရတော့ဒီချိန်မှာသူတို့နဲ့မပတ်သက်တော့ဘူးသူတို့ကောင်းကြီးဆိုကြီးဆိုတာပဲပြောခွင့်ရှိတော့တယ်အဲပြိတ္တပြန်ဝဲဝင်နေပြုတ်ခြင်းမပြုတ်ခြင်းကသူတို့နဲ့မဆိုင်တော့ဘူးသူတို့ကပြိတ္တလက်ထဲအကုန်အပ်ပြီးွားပြီကျွန်တော်တို့ကလည်းပြိတ္တလက်ထဲအကုန်အပ်ပြီးွားပြီဆိုတော့အတွက်ပြုတ်ခြင်းမပြုတ်ခြင်းကပြိတ္တနဲ့ပဲဆိုင်တော့တယ်ပြိတ္တချစ်တာနဲ့ရင်ပြုတ်မှာပဲပြိတ္တအချစ်ခံရတာများတယ်လို့တော့ကြံခဲ့ပါမယ်ဟုတ်ကဲ့အာကျွန်တော်ကတော့ကြိုက်တာတော့မိန်လေးတွေကြိုက်တယ်ဗျသူမိန်လေးတွေကောင်းကြတယ်ဒါပေမဲ့ကျွန်တော်ကမဖို့မိနဲ့လောင်းတာတော့ယောက်ျားလေးတွေဘက်ကပဲကြားခံပြီးတော့ကြားကြံနေအပိနေရတော့ဗောလေကိုစီမှာတောင်းပဲကြံတော့တာဟုတ်ဟုတ်အဲ့ဒါတော့ကျွန်တော်ကတော့ဒီနှစ်ဦးနှစ်ဖက်အဲ့ဟိုကိစ္စဝိစ္စကိုအတိအကျမသိသေးဘူးလေဒီရဆိုဘုဇဘကလိုင်းမပြောချင်းဘူးဒါတော့ကျွန်တော်တို့ဖြုံးမြအောင်ဒီအိုက်ဒွန်မီသားစုတွေအကုန်လုံးကဒါမိသားစု family တစ်ခုလေအဲ့ဒါနားလည်မှုလွဲလည်လို့ပဲကျွန်တော်မြင်တယ်အဲ့ဒါအပြန်အစင်ပြေသွားမှာပဲဟုတ်ဗလားအများကြီးလိုက်ပြီးတော့ပြိတ္တရင်းလည်းမခံစားဘူးဗောအပိနေတာဖြုံးမြအောင်အိုက်ဒွန်ကအဲတောင်ရှိတဲ့သူတွေရောအကုန်လုံးကဒါလေးဖြည့်ရှင်းသွားလိမ့်မယ်အဲပြီးတော့ပြန်ပြီးချစ်ချစ်ခင်ခင်ဖြစ်သွားမှာပါကျွန်တော်အလုံးကမိသားစုတွေပဲလေဟုတ်ဟုတ်ကဲ့ပါဟိုကျွန်တော်ကိုချစ်တယ်လို့အဲဒီအခုပြိုင်ဝဲဝင်နေအခုဂျူနီယာလေးတွေညိုကမောင်နှမတွေလည်းဝိုင်းပြီးချစ်ပြီးတော့ကိုချစ်တယ်လို့ဖွင့်ပေးပါမချစ်တယ်လို့ဖွင့်မပေးပါနဲ့ဟုတ်ကဲ့ပါချစ်တဲ့တင်ပါတယ်ဗျာ